မင်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေဒီကနေ့မနက်ခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ကချင်ပြည်နယ်နဲ့စကိုင်းတိုင်းအပါအဝင်ဆက်ဆက်နေရတော်တော်များများမှာ KIAPD ပူးပေါင်းတပ်တွေနဲ့အကြမ်းဖက်စစ်တပ်အကြားတိုက်ပွဲတွေပြင်းထန်နေတယ်လို့ KIA ပြောခွင့်ရဗိုလ်မှူးကြီးနော်ဘူကအတည်ပြုပြောထားပြီးဗမော်မြို့သိမ်းတိုက်ပွဲမှာလည်းစစ်တပ်ခြေကုပ်စခန်းတွေကို KIA ကသိမ်းပိုက်ရရှိထားတဲ့အပြင်တန်ချက်ကကားတစ်စီးကိုပါပစ်ခတ်ဖျက်ဆီးထားတယ်လို့ KIA သတင်းရင်းမြစ်ကပါပြောထားပါတယ်မန္တလေးတိုင်းပသိမ်ကြီးမြို့နယ်ဗိုလ်တပ်ကုန်းကျေးရွာအုပ်စုက44လမ်းမကြီးတစ်လျှောက်မှာရှိတဲ့နေအိမ်တွေကိုလည်းအကြမ်းဖက်စစ်တပ်ကကျူးကျော်လို့ပြောပြီးအတင်းအဓမ္မဖယ်ရှားခိုင်းနေပြန်နေဆိုပါတယ်ကချင်ပြည်နယ်ဖားကန့်မြို့နယ်မှာ KIA ပူးပေါင်းတပ်တွေထိန်းချုပ်ထားရာစိတ်မှုကျေးရွာဘက်ကိုလည်းအကြမ်းဖက်စစ်တပ်ကစစ်ကြောင်းတွားထိုးနေပြန်တဲ့အတွက်တိုက်ပွဲတွေပြင်းထန်နေတဲ့အပြင်ပြည်သူတွေပါပိတ်မိနေတယ်လို့ဖားကန့်စစ်ရေးသတင်းရင်းမြစ်ကရန်ကုန်ကစ်တစ်ကိုပြောပါတယ်အမေရိကန်ဗဟိုဘဏ်ဥက္ကဋ္ဌအဖြစ်ကီဗင်ဝေါ့ချ်ကိုသမ္မတထရန့်ကအမည်စင်းတင်သွင်းလိုက်မှုဟာတမိုင်းမှာအကောင်းဆုံးဗဟိုဘဏ်ဥက္ကဋ္ဌတူဖြစ်လာမှာကိုတန်တရားဖြစ်เสียမလိုဘူးလို့သမ္မတထရန့်ကချီးကျူးပြောဆိုနေပါတယ်ကွန်ဂိုနိုင်ငံအရှေ့ပိုင်းမှာရှိတဲ့ကိုတန်တပ်ထုတွင်မှာပြီးခဲ့တဲ့ဗုဒ္ဓဟူးနေ့ကပဲမြေပြိုမှုဖြစ်ပွားခဲ့မှုအတွင်းအနည်းဆုံးလူပေါင်း200ကျော်သေဆုံးခဲ့တယ်လို့ဒေသခံအာဏာပိုင်တွေနဲ့သတင်းဌာနတွေကအတည်ပြုပြောကြားလိုက်ပါတယ်အမေရိကန်အီရန်စစ်ရေးတင်းမာမှုတွေမြင့်တက်နေတဲ့အချိန်မှာပဲအီရန်ကအမေရိကန်စစ်သင်္ဘောအုပ်စုအနီးမှာကြီးအစစ်တွေနဲ့ရေတပ်စစ်ရေးလေ့ကျင့်မှုလုပ်မယ်လို့ကြေညာလိုက်တဲ့သတင်းပါဝင်ဒီနေ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းအပါအဝင်ဆက်ဆက်နေရတော်တော်များများမှာ KIAPD ပူးပေါင်းတပ်တွေနဲ့အကြမ်းဖက်စစ်တပ်အကြားတိုက်ပွဲတွေပြင်းထန်နေတယ်လို့ KIA ပြောခွင့်ရဗိုလ်မှူးကြီးနော်ဘူကအတည်ပြုပြောထားပြီးဗမော်မြို့သိမ်းတိုက်ပွဲမှာလည်းစစ်တပ်ခြေကုပ်စခန်းတွေကို KIA ကသိမ်းပိုက်ရရှိထားတဲ့အပြင်တန်ချက်ကကားတစ်စီးကိုပါပစ်ခတ်ဖျက်ဆီးထားတယ်လို့ KIA သတင်းရင်းမြစ်ကပါပြောထားပါတယ်ဒါကတော့အကြမ်းဖက်စစ်တပ်ဘက်ကကချင်ပြည်နယ်နဲ့စကိုင်းတိုင်းအပါအဝင်ဆက်ဆက်နေရတော်တော်များများမှာစစ်ကြောင်းထိုးတာတွေနဲ့စစ်ရေးလှုပ်ရှားမှုတွေလှုပ်လာတယ်ဆိုပါတယ်အခုရပိုင်းအတွင်းမှာပဲကချင်ပြည်နယ်ဖားကန့်မြို့အတွင်းနဲ့စကိုင်းတိုင်းအင်ဒိုကြီးဘတ်တွေမှာပါစစ်တပ်ကစစ်ရေးလှုပ်ရှားမှုတွေနဲ့စစ်ကြောင်းထိုးတာတွေလှုပ်လာတဲ့အတွက် KIAPD ပူးပေါင်းတပ်တွေဟာတံပြန်တိုက်ခိုက်ချေမှုန်းနေရမှာတိုက်ပွဲတွေအပြင်းထန်ကိုဖြစ်နေတဲ့အပြင်တစ်ဖက်ကဗမော်မြို့မှာလည်းတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေပြီးကချင်ပြည်နယ်နဲ့ဆက်ဆက်ရစကိုင်းဒေသဘတ်တွေမှာလည်းတိုက်ပွဲတွေပြင်းထန်နေတယ်လို့ KIA ပြောခွင့်ရဗိုလ်မှူးကြီးနော်ဘူကရန်ကုန်ကစ်တစ်ကိုအတည်ပြုပြောထားပါတယ်ဒါနဲ့ပတ်သက်ပြီးမနေ့ကဆိုဖားကန့်တစ်မျိုးလုံးမိဘလက်နဲ့ကြီးတန်တွေတနက်တန်တွေစုညံ့နေတဲ့အကြောင်းနဲ့ဖားကန့်နဲ့ဆိုင်းတောင်သွားတဲ့လမ်းကိုလည်းလောလောဆယ်ပိတ်ထားတဲ့အကြောင်းအဓိက KIAPD ပူးပေါင်းတပ်တွေသိမ်းပိုက်ထားတဲ့ဆိုင်းတောင်ဒေသကိုစစ်တပ်ကအမှတ်မရှိထိုးစစ်ဆင်တာတွေတွားလုံနေပြန်တဲ့အကြောင်းနဲ့လောလောဆယ်တော့တိုက်ပွဲတွေတောက်လျှောက်ပြင်းထန်နေတဲ့အကြောင်းတွေကို KIA စစ်ရေးသတင်းရင်းမြစ်ကလည်းပြောထားပါသေးတယ်ဒါအပြင်ဇန်နဝါရီလ29ရက်နေ့ကလည်းကချင်ပြည်နယ်ဗမော်မြို့သိမ်းတိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်ရဲ့ခလာရ49တပ်ရင်းခြေကုပ်စကန်တချို့ကိုပါ KIA ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ရရှိသွားတဲ့အပြင်စစ်တပ်ရဲ့တန်ချက်ကကားတစ်စီးကိုလည်းတော်လိုင်းရေးတပ်တွေကဖျက်ဆီးထားနိုင်ပြီးစစ်တပ်ကတော့ဗမော်မြို့မကြရေးအတွက်သူတို့ရဲ့ထုံးစံအတိုင်းလေကြောင်းပစ်ကူတွေနဲ့ပါအသေးအတန်ခုခံနေတယ်လို့ KIA စစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျတဆက်ထဲမှာပဲကချင်ပြည်နယ်ဖားကန့်မြို့နယ်မှာ KIA ပူးပေါင်းတပ်တွေထိန်းချုပ်ထားရာစိတ်မှုကျေးရွာဘက်ကိုလည်းအကြမ်းဖက်စစ်တပ်ကစစ်ကြောင်းတွားထိုးနေပြန်တဲ့အတွက်တိုက်ပွဲတွေပြင်းထန်နေတဲ့အပြင်ပြည်သူတွေပါပိတ်မိနေတယ်လို့ဖားကန့်စစ်ရေးသတင်းရင်းမြစ်ကရန်ကုန်ကစ်တစ်ကိုပြောပါတယ်ဒါကတော့ဇန်နဝါရီလ30ရက်နေ့ညပိုင်းကစပြီးအကြမ်းဖက်စစ်တပ်ကကချင်ပြည်နယ်ဖားကန့်မြို့နယ်မှာ KIA ပူးပေါင်းတပ်တွေထိန်းချုပ်ထားရာစိတ်မှုကျေးရွာဘက်ကိုခတ်တီတီနဲ့စစ်ကြောင်းတွားထိုးနေပြန်တယ်ဆိုပါတယ်အဲ့ဒီမှာ KIA ပူးပေါင်းတပ်တွေကအကြမ်းဖက်စစ်တပ်စစ်ကြောင်းကိုတံပြန်တိုက်ခိုက်ချေမှုန်းရမှာတိုက်ပွဲတွေဟာရက်ဆက်ကိုအပြင်းထန်ဖြစ်ပွားနေပြီးစစ်တပ်စစ်ကြောင်းလည်းရှေ့ဆက်မတိုးနိုင်မဲ့အထိနာနေကြပြန်တယ်လို့ဖားကန့်စီရေးသတင်းရင်းမြစ်ကပြောထားပါတယ်အဲ့ဒီတိုက်ပွဲဖြစ်ပွားရာနေရာကိုအကြမ်းဖက်စစ်တပ်ရဲ့ဖားကန့်ဗျူဟာဂုံးကနေပါလက်နက်ကြီးတွေနဲ့ပစ်ကူတွေပေးနေတာတော့စစ်တပ်စစ်ကြောင်းဟာတော်လိုင်းရေးတပ်တွေကိုဘလုံးမှမကြော်နိုင်မဲ့ဖြစ်နေပြီးအဲ့ဒီစစ်တပ်ရဲ့လက်နက်ကြီးကြီးတွေဟာဖားကန့်မြို့ပတ်ပတ်လင်းမှာပါကြားရောက်ပောက်ကွဲမှုတွေဖြစ်နေတယ်လို့ဆိုပါတယ်အဲ့ဒီတိုက်ပွဲတွေကြားမှာ
ထုံးဖို့ချေရွာဘက်ကပြည်သူတွေလည်းပိတ်မိနေကြတယ်လို့ဖကန်စီရေးသတင်းအရင်းမြစ်ကပြောထားတဲ့အပြင်အဲ့ဒီဒေတာဘက်တွေကိုပြည်သူတွေအနေနဲ့လက်တလောတွာလာတာမျိုးမလုပ်ကြဖို့ကိုလည်းတတိပေးထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းကကိုကန့်ကြားဖြန့်ဂိုင်းကောင်းဆောင်ဖြစ်တဲ့သူရွှေလောက်ဖားကိုတရုတ်တရားရုံးကတေတံချမှတ်လိုက်ပြီလို့သိရပါတယ်ဒါကတော့တရုတ်နိုင်ငံခြုံကင်းမြို့ပြည်သူ့တရားရုံးကနေဇန်နဝါရီလ30ရက်နေ့ကပဲရှမ်းပြည်နယ်မြောက်ပိုင်းကိုကန့်ဒေသမှာကြားဖြန့်အွန်လိုင်းငွေလိမ်ဂိုင်းတွေကိုလက်နက်ကိုင်အကာအကွယ်ပေးပြီးရာဇဝတ်မှုတွေကျူးလွန်ခဲ့တဲ့ဂိုင်းကောင်းဆောင်ရွှေလောက်ဖားဆိုတဲ့သူကိုတေတံချမှတ်ခဲ့တာဖြစ်ပါတယ်သူနဲ့အတူအမှုတွဲမှာပါဝင်တဲ့ကျန်းလုံကိုလည်းတဂျွန်းပြစ်ဒဏ်ချမှတ်ခဲ့ပြီးကျန်တဲ့ဂိုင်းဝင်တွေကိုတော့ပြစ်မှုအလိုက်ထောင်ဒဏ်14နှစ်ကနေ25နှစ်အထိအသီးသီးချမှတ်ခဲ့တဲ့အပြင်သူတို့ရဲ့ပိုင်ဆိုင်မှုတွေကိုပါသိမ်းဆည်းဖို့တရားရုံးကအမိန့်ချမှတ်ခဲ့ပါတယ်။တရားရုံးရဲ့စစ်ဆေးတွေ့ရှိချက်အရတော့ရှမ်းပြည်နယ်မြောက်ပိုင်းကကိုကန့်ကြားဖြန့်ဂိုင်းကောင်းဆောင်ဖြစ်တဲ့သူရွှေလောက်ဖားတို့ရဲ့ရာဇဝတ်ဂိုင်းဟာကြားဖြန့်ငွေလိမ်လုပ်ငန်းတွေအပြင်လက်နက်ကိုင်မှောင်ခိုလုပ်ငန်းတွေနဲ့မူရစေဝါလုပ်ငန်းတွေလူကုန်ကူးတဲ့ပြစ်မှုတွေအပါအဝင်သူတို့ဖမ်းဆီးထားတဲ့လူကုန်ကူးခံရသူတွေကိုလည်းနှိပ်စက်ညှဉ်းပန်းဓာတ်တွေနဲ့ပြစ်မှုပေါင်းများစွာကိုကျူးလွန်ခဲ့ကြတယ်လို့ဆိုထားပါတယ်။ဒါအပြင်အခုတေတံချမှတ်လိုက်တဲ့ကိုကန့်ကြားဖြန့်ဂိုင်းကောင်းဆောင်ရွှေလောက်ဖားဟာတရုတ်နိုင်ငံကဖောင်းရန်ထုတ်ထားတဲ့နာမည်ကျော်ရာဇဝတ်ဂိုင်းကောင်းဆောင်တဦးလည်းဖြစ်ပြီးသူကို2025ခုနှစ်အောက်တိုဘာလမှာပဲမြန်မာနိုင်ငံဘက်မှဖမ်းဆီးရမိပြီးတော့တရုတ်အာဏာပိုင်တွေကခေါ်ဆောင်သွားတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျ။တစ်ဖက်မှာတော့ KNU နယ်မြေမှာ2025ခုနှစ်အတွင်းအကြမ်းဖက်စစ်တပ်နဲ့ KNU တပ်တွေအကြားတိုက်ပွဲပေါင်း2300ကျော်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်တပ်ဖွဲ့ဝင်1900ကျော်တေဆုံးထားကြတယ်လို့ KNU ဗဟိုကနေ2025ခုနှစ်တစ်နှစ်တာတိုက်ပွဲဖြစ်ပွားမှုမှတ်တမ်းကိုထုတ်ပြန်ထားပါတယ်။လက်ရှိကင်းမြို့သားအစည်းအရုံးရဲ့ KNU နယ်မြေအတွင်းအကြမ်းဖက်စစ်တပ်ကျူးကျော်ထားတဲ့တပ်စခန်းပေါင်း18ခုကိုပြီးခဲ့တဲ့2025ခုနှစ်ထဲမှာပဲအာဏာသိမ်းစစ်တပ်စီကနေ KNU ကပြန်လည်သိမ်းဆည်းနိုင်ခဲ့တယ်ဆိုပါတယ်။အဲဒီတစ်နှစ်တာတိုက်ပွဲတွေအတွင်းအကြမ်းဖက်စစ်အုပ်စုလက်အောက်ခံတပ်ရင်းမှု2ဦးဒုတပ်ရင်းမှု2ဦး G3 2ဦးနဲ့တပ်ခွဲမှု3ဦးအပါအဝင်စုစုပေါင်းအရာရှိနဲ့တပ်သား1984ဦးသေဆုံးခဲ့ပြီးနောက်ထပ်တပ်ရင်းမှု2ဦးအပါအဝင်1655ဦးကထိခိုက်ဒဏ်ရာတွေရရှိခဲ့ကြတယ်လို့ KNU ဗဟိုရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်။ဒါအပြင်ရန်သူအကြမ်းဖက်စစ်တပ်ရဲ့ထောက်ပို့ရင်42စီးကိုလည်း KNU တပ်တွေကဖျက်ဆီးနိုင်ခဲ့တဲ့အပြင်စစ်တပ်ဘက်ကစစ်မှုထမ်းတပ်သား214ဦးဟာလည်း KNU တပ်တွေစီမှာတနစ်အတွင်းအလင်းဝင်ရောက်လာကြတယ်ဆိုပါတယ်။အဲဒီတနစ်တာတိုက်ပွဲတွေအတွင်းKNU ဘက်ကလည်းတော်လိုင်းရဲဘော်108ဦးမြင့်မြတ်စွာအသက်ပေးလူသွားရပြီးနောက်ထပ်ရဲဘော်300ကျော်ကဒဏ်ရာရထားတယ်လို့ဆိုပါတယ်။အဲဒီလိုပြည်သူလူထုရဲ့လွတ်လပ်မှုနဲ့အနာဂတ်ကိုကာကွယ်ဖို့မလျှော့သောဇွဲနဲ့တိုက်ပွဲဝင်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ဇွဲတက်တိစွန့်လွတ်အနစ်နာခံမှုစွမ်းဆောင်ရည်နဲ့တိုက်ပွဲဝင်စိတ်ဓာတ်ကို KNU အနေနဲ့လေးစားဂုဏ်ပြုအပ်တဲ့အပြင်အစဉ်အမြဲအတိမတ်ပြုနေမှာဖြစ်တယ်လို့လည်း KNU ရဲ့တနင်္တာထုတ်ပြန်ချက်ထဲမှာမှတ်တမ်းတင်ဂုဏ်ပြုထားပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့စကိုင်းတိုင်းအင်းတော်မြို့နယ်ကရသပြည်သူတွေနေထိုင်ရာလေဘိုကျေးရွာကိုအကြမ်းဖက်စစ်တပ်ကလိန်နဲ့ဘုံကျဲတိုက်ခိုက်သွားမှုကြောင့်3နှစ်အရွယ်ကလေးငယ်2ဦးအပါအဝင်မိသားစုဝင်9ဦးလုံးသေဆုံးထားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်။ဒါကတော့ဇန်နဝါရီလ29ရက်နေ့မနက်ပိုင်းနဲ့ညနေပိုင်းတွေမှာအကြမ်းဖက်စစ်တပ်ကအင်းတော်မြို့နယ်မော်လူဒေသမှာရှိတဲ့ရသပြည်သူတွေနေထိုင်ရာလေဘိုကျေးရွာကိုလေနဲ့လာပြီး2ကြိမ်ဘုံတွေကျက်ချသွားတယ်ဆိုပါတယ်။အဲဒီလိုအကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ခြေရွာတွေကပြည်သူတွေအိပ်ပျော်နေတဲ့နေအိမ်ပေါ်ကိုဘုံသီးတွေကြားရောက်ပောက်ကွဲပြီး3နှစ်အရွယ်ကလေးငယ်2ဦးအပါအဝင်မိသားစုဝင်9ဦးစလုံးသေဆုံးသွားခဲ့တဲ့အပြင်နောက်ထပ်ပြည်သူ2ဦးလည်းဒဏ်ရာတွေရထားတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်။လက်ရှိအကြမ်းဖက်စစ်တပ်ဟာသူတို့လက်လွတ်ထားရတဲ့မြို့တွေနဲ့မြို့နယ်တွေကိုပြန်လည်လွတ်ကျင်နေတဲ့အတွက်သူတို့စစ်တပ်စစ်ကြောင်းတွေတိုးလို့မရတဲ့နေရာတွေဆိုတိုက်ပွဲနဲ့မဆိုင်လဲရသပြည်သူတွေနေထိုင်ရာနေရာတွေကိုတမင်တကာဥတီပြီးအခုလိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေဇက်တိုက်လုပ်နေမှုကြောင့်ရသပြည်သူတိတ်ဆုံမှုတွေလည်းဆက်လက်မြင့်တက်နေစေပဲဖြစ်ပါတယ်ခင်ဗျ။တစ်ဖက်မှာတော့ဒိုင်ဦးအချင်းတောင်မှာထောင်အာဏာပိုင်တွေကအချိန်ကြာမြင့်စွာတိုက်ပိတ်ထားတဲ့နိုင်ငံရေးအချင်းသူတွေကိုတိုက်ထက်ကနေလွတ်ပေးဖို့အခြားနိုင်ငံရေးအချင်းသူတွေကတောင်းဆိုတဲ့အပေါ်ထောင်ပိုင်နဲ့တွေ့ခွင့်မရပဲတောင်းဆိုတဲ့နိုင်ငံရေးအချင်းသူတွေကိုပါထပ်ပြီးတိုက်ပိတ်တာတွေလုပ်နေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအချင်းသားများကွန်ရက် PPNM ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တစ်ကိုပြောပါတယ်။ဒါကတော့လက်ရှိဒိုင်ဦးအချင်းတောင်မှာအချိန်ကြာမြင့်စွာတိုက်ပိတ်ခံထားရတဲ့နိုင်ငံရေးအချင်းသူတွေတဲက3နှစ်ကြာတဲ့အထိတိုက်ပိတ်ခံရတဲ့မမမိုးဆန်း
မနွနွေမြင့်လွင်နဲ့မဂျူးဇင်တီဆိုသူတို့ကိုတိုက်ပိတ်ထားတဲ့အထက်ကပြန်လွတ်ပေးဖို့တခြားနိုင်ငံရေးအချင်းသူတွေကတောင်းဆိုခဲ့ကြတယ်ဆိုပါတယ်အဲဒီလိုတောင်းဆိုမှုကိုထောင်အာဏာပိုင်တွေကထောင်ပိုင်နဲ့တွေ့ခွင့်မပေးတဲ့အပြင်တောင်းဆိုတဲ့နိုင်ငံရေးအချင်းသူတွေပါထပ်မံတိုက်ပိတ်ခံလိုက်ရသလိုပြီးခဲ့တဲ့ခရစ်စမတ်ကလည်းစူတောင်းတချင်းဆိုခဲ့တဲ့နိုင်ငံရေးအချင်းသူ10ဦးဟာအကြောင်းမဲ့တိုက်ပိတ်ခံထားရသေးတယ်လို့လည်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးချင်းသားများကွန်ရက် PPNM ကထုတ်ပြန်ထားပါတယ်လက်ရှိသိရှိထားချက်အရအဲ့ဒီဒိုင်ဦးအချင်းတော်မှာတိုက်ပိတ်ခံရတဲ့နိုင်ငံရေးအချင်းသူဟာစုစုပေါင်းအယောက်30နီးပါးရှိနေပြီးအဲ့ဒီကတိုက်ပိတ်ခံရတာ9လလောက်ကြာမြင့်နေပြီဖြစ်တဲ့နိုင်ငံရေးအချင်းသူတွေအတွက်ထောင်ပိုင်နဲ့တွေ့ခွင့်ပေးဖို့တောင်းဆိုမှုကိုလည်းထောင်ပိုင်တီဟာထွတ်နဲ့ညှို့မှုကလစ်လူရှုထားကြတယ်လို့ PPNM ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဲ့ဒီလိုဒိုင်ဦးအချင်းတော်ကနိုင်ငံရေးအချင်းသူတွေကိုဖိနှိပ်မှုအဖြစ်တိုက်ပိတ်ထားတဲ့ထောင်ဝင်တဲ့အမျိုးသမီးပင်မဆောင်တာဝန်ခံဦးစီးနှစ်ပွင့်အရာရှိဇင်မာကြီးအောင်ဆိုသူကအဓိကတာဝန်ယူရမှာဖြစ်ပြီးနိုင်ငံရေးအချင်းသူတွေကိုအကြောင်းမဲ့ဖိနှိပ်နေတာတွေချက်ချင်းရပ်တန့်မှုကိုလည်း PPNM ကတောင်းဆိုထားပါသေးတယ်ခင်ဗျဒီတစ်ခါဆက်ချင်တာကတော့မန္တလေးတိုင်းပသိမ်ကြီးမြို့နယ်ဘိုးတက်ကုန်းကျေးရွာအုပ်စုက44လမ်းမကြီးတစ်လျှောက်မှာရှိတဲ့နေအိမ်တွေကိုအကြမ်းဖက်စစ်တပ်ကကျူးကျော်လို့ပြောပြီးအတင်းအဓမ္မဖယ်ရှားခိုင်းနေပြန်တယ်လို့ဒေသခံတွေကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဇန်နဝါရီလ29ရက်နေ့ကပဲအကြမ်းဖက်စစ်တပ်လက်အောက်ခံပသိမ်ကြီးမြို့နယ်စီမံခန့်ခွဲရေးနဲ့အုပ်ချုပ်ရေးကော်မတီကပသိမ်ကြီးမြို့နယ်ဗိုလ်တပ်ကုန်းကျေးရွာအုပ်စု44လမ်းမကြီးတစ်လျှောက်မှာရှိတဲ့နေအိမ်တွေကိုအစိုးရစီမံခန့်ခွဲပိုင်ခွင့်ရှိတဲ့မြေနေရာလို့ပြောပြီးအတင်းအဓမ္မဖယ်ရှားခိုင်းနေတယ်ဆိုပါတယ်အဲဒီကနေအိမ်တွေကိုအကြမ်းဖက်စစ်တပ်ကလာမယ့်ဖေဖော်ဝါရီလ4ရက်နေ့နောက်ဆုံးထားပြီးအပီးဖြတ်သိမ်းခိုင်းထားသလိုသူတို့ပြောသလိုမဖြတ်သိမ်းဘူးဆိုရင်ဖယ်ရှားရှင်းလေးအဖွဲ့ကနေအင်အားသုံးပြီးတော့ဖယ်ရှားမယ်ဆိုပြီးတော့ပါအကြောင်းကြားစာမှာဖော်ပြထားတယ်လို့သိရပါတယ်အဲ့ဒီနေရာကနေအိမ်တွေဖြတ်သိမ်းပေးဖို့ကိစ္စကိုလည်းစစ်တပ်လက်အောက်ခံအုပ်ချုပ်ရေးမှုတွေနဲ့ပြူစောတီတွေကပါနေအိမ်တွေမဖယ်ပေးရင်အင်အားသုံးဖြတ်စီးပြစ်မယ်ဆိုပြီးတော့လိုက်လံချင်းချောက်ပြောဆိုနေကြတယ်လို့ဒေသခံတွေကပြောပါတယ်အလားတူဇန်နဝါရီလ28ရက်နေ့ကလည်းမန္တလေးမြို့ပြည်ကြီးတကုံမြို့နယ်ငွေတော်ကြီးကုန်းရပ်ကွက်ကိုလည်းအကြမ်းဖက်စစ်တပ်နဲ့ပြူစောတီတွေကကားတွေနဲ့ရောက်လာပြီးတော့ဘုံကြီးကျောင်းတွေတီလာရှင်ကျောင်းတွေနဲ့နေအိမ်တွေကိုထပ်မံဖျက်ဆီးရှင်းလင်းမှုအမိန့်ချပြီးဆိုပြီးချင်းချောက်ပြောဆိုသွားတယ်လို့အဲဒီကနေအိမ်အလုံး900ကျော်ကိုလည်းစစ်တပ်နဲ့စီပင်ကပြီးခဲ့တဲ့အောက်တိုဘာလ30ရက်နေ့ကပဲပထမအကြိမ်ဖျက်ဆီးခဲ့ပြီးဖြစ်တယ်လို့သိရပါတယ်ခင်ဗျအခုတခါနိုင်ငံတကာသတင်းတွေပတ်မှာတော့အမေရိကန်အီရန်စစ်ရေးတင်းမာမှုတွေမြင့်တက်နေတဲ့အချိန်မှာပဲအီရန်ကအမေရိကန်စစ်သင်္ဘောအုပ်စုအနီးမှာကြီးအစစ်တွေနဲ့ရေတပ်စစ်ရေးလေ့ကျင့်မှုလုပ်မယ်လို့ကြေညာလိုက်ပါတယ်။အဲ့ဒီစစ်ရေးလေ့ကျင့်မှုကို2ရက်ကြာပြုလုပ်မယ်လို့ကြေညာလိုက်ပြီးလေ့ကျင့်မှုကိုတနင်္ဂနွေနေ့ကနေစတင်မယ်လို့လည်းအီရန်ဘက်ကပြောပါတယ်။အဲ့လိုအီရန်ရဲ့စစ်ရေးလေ့ကျင့်မှုကြေညာချက်ဟာအမေရိကန်ဘက်ကလေယာဉ်တင်သင်္ဘောအပါအဝင်စစ်ရေးအင်အားတွေကိုအီရန်ကိုတိုက်ခိုက်လို့လက်လန်းမိတဲ့အရှေ့လေပိုင်းအထိပို့လိုက်ပြီးတဲ့နောက်မှာထွက်ပေါ်လာတာဖြစ်ပြီးဒါဟာအီရန်အမေရိကန်ဆက်ဆံရေးတင်းမာမှုတွေကိုပိုပြီးမြင့်တက်စေခဲ့ပါတယ်။အမေရိကန်စစ်တပ်ရဲ့အလဲပိုင်းတပ်ဖွဲ့ကတော့အီရန်တပ်ဖွဲ့တွေဘက်ကအမေရိကန်စစ်သင်္ဘောတွေအနီးစစ်ရေးလေ့ကျင့်မှုပြုလုပ်မဲ့ကိစ္စကိုလုံးဝလက်မခံဘူးလို့ပြင်းပြင်းထန်ထန်သတိပေးချက်ထုတ်ပြန်ထားပါတယ်။သူတို့ဆိုရတော့အဲ့ဒီလိုအီရန်ဘက်ကအပြုမှုဟာစစ်ရေးတင်းမာမှုကိုမြင့်တက်စေမဲ့အပြင်ဒေသတစ်ခုလုံးကိုပါမတိမငြိမ်ဖြစ်စေနိုင်တယ်လို့ဆိုပါတယ်။အမေရိကန်စစ်တပ်ရဲ့အလဲပိုင်းတပ်ဖွဲ့ကတော့အမေရိကန်စစ်တပ်ဟာကမ္ဘာပေါ်မှာအင်အားအပြင်းဆုံးစစ်တပ်ဖြစ်ပြီးအမြဲတမ်းအပြည်ပြည်ဆိုင်ရာစီမံစည်းကမ်းတွေကိုလိုက်နာတာကြောင့်အီရန်စစ်တပ်အနေနဲ့လည်းလာတူလိုက်နာရမယ်လို့ထပ်မံသတိပေးထားပါတယ်။ဒါ့အပြင်အမေရိကန်ဘက်ကအီရန်ရဲ့ဒီလေ့ကျင့်မှုဟာဟိုမုစ်ရေလက်ကြားကိုဖျက်ဆီးသွားလာနေတဲ့နိုင်ငံတကာကုန်တင်သင်္ဘောတွေကုန်သွယ်ရေးလမ်းကြောင်းတွေကိုမထိခိုက်စေဖို့ကိုလည်းအထူးတလဲတောင်းဆိုထားပါသေးတယ်။လက်ရှိမှာအီရန်နဲ့အမေရိကန်ကြားတင်းမာမှုတွေဟာအခုရက်ပိုင်းတွေအတွင်းမှာပဲဇက်တိုက်မြင့်တက်လာနေပြီးသမ္မတဒေါ်နယ်ထရန့်ကလည်းအီရန်အစိုးရရဲ့ဆန္ဒပြအီရန်ပြည်သူတွေအပေါ်နှိမ်နင်းမှုတွေနဲ့နျူကလ িয়ার အစီအစဉ်ကိုကန့်သတ်ဖို့ဖိအားပေးနေရမှာစစ်ရေးအရပါအီရန်ကိုအရေးယူနိုင်တယ်လို့ထပ်ခါတလဲလဲသတိပေးထားပါတယ်။တစ်ဖက်ကအီရန်နိုင်ငံဂျာရေးဝန်ကြီးကတော့တရားမျှတပြီးညီမျှတဲ့ဆွေးနွေးညှိနှိုင်းမှုကိုအီရန်ဘက်ကအသင့်ရှိတယ်လို့တောက်ချာနီကပဲပြောခဲ့ပေမဲ့ကာကွယ်ရေးမဟာဗျူဟာတွေမစ်ဇိုင်းစနစ်တွေကိုတော့ဘဒေါ့မှညှိနှိုင်းမှုထဲမထည့်ဘူးလို့အခိုင်အမာပြောဆိုခဲ့ပါသေးတယ်ခင်ဗျာ။တစ်ဖက်မှာတော့အမေရိကန်ဗဟိုဘဏ်ဥက္ကဋ္ဌအဖြစ်ကီဗင်ဝါ့ချ်ကိုသမ္မတထရန့်ကအမည်စင်းတင်သွင်းလိုက်မှုဟာတမိုင်းမှာအကောင်းဆုံးဗဟိုဘဏ်ဥက္ကဋ္ဌတဦးဖြစ်လာမှာကိုတန်တရားဖြစ်เสียမလိုဘူးလို့သမ္မတထရန့်ကချီးကျူးပြောဆိုနေပါတယ်။
ဒါကတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကလက်ရှိအမေရိကန်ဗဟိုဘဏ်ဥက္ကဋ္ဌဂျေရိုးပါဝယ်ရဲ့တပ်တန်းကုန်ဆုံးမဲ့နေရာမှာအစားထိုးဖို့အတွက်ဆိုပြီးဗဟိုဘဏ်အဖွဲ့ဟောင်းကီဗင်ဝါ့ချ်ကိုအမည်စင်းတင်သွင်းလိုက်တယ်လို့တောက်ကြနေ့ကပဲကြေညာခဲ့တာပါသမ္မတထရန့်ကကီဗင်ကိုသူသိနေတာကြာပြီးဖြစ်တဲ့အကြောင်းနဲ့ကီဗင်ဟာတမိုင်းမှာအကောင်းဆုံးဗဟိုဘဏ်ဥက္ကဋ္ဌတူဖြစ်လာမှာကိုတန်တရာဖြစ်เสียမလို့ဘူးလို့ချီးကျူးရေးသားခဲ့ပါတယ်အခုခန့်အပ်မှုဟာအမေရိကန်အထက်လွှတ်တော်ရဲ့အတည်ပြုချက်ကိုရယူရအောင်မှလည်းဖြစ်ပါတယ်ဗဟိုဘဏ်ဥက္ကဋ္ဌအဖြစ်ကီဗင်ကိုခန့်အပ်တာဟာအစင်လာရနိုင်ငံရေးနဲ့ကင်းကင်းရှင်းရှင်းနေလေးရှိတဲ့ဗဟိုဘဏ်ရဲ့လွတ်လပ်စွာဆုံးဖြတ်ပိုင်ခွင့်ကိုရော့ပါသွားစေပြီးအီမီတော်ရဲ့ထိန်းချုပ်မှုအောက်ကိုပုံမရောက်ရှိသွားနိုင်တဲ့ဆိုတဲ့ဝေဖန်မှုတွေလည်းထွက်ပေါ်နေပါတယ်အမေရိကန်သမ္မတထရန့်ကတော့လက်ရှိဥက္ကဋ္ဌဖြစ်နေဇက်ပါဝယ်ကိုအတိုးနှုံအမြန်မလျှော့ချတဲ့အတွက်အစင်တစိုက်ဝေဖန်နေတာလည်းဖြစ်ပါတယ်တစ်ဖက်ကအမည်စင်းတင်သွင်းခံရတဲ့ကီဗင်ကတော့အတိတ်ကအတိုးနှုံမြင့်တင်ရေးကိုလိုလားသူတူဖြစ်ခဲ့ပြီးမြဲလေမကြသေးခင်မှာပဲသမ္မတရဲ့စီးပွားရေးမူဝါဒတွေကိုထောက်ခံတယ်ဆိုတာနဲ့အတိုးနှုံလျှော့ချရေးဘက်ကနေရက်တည်တဲ့ဆိုတဲ့အရေးအယောင်တွေပြသခဲ့ပါတယ်လက်ရှိအသက်55နှစ်ရှိပြီဖြစ်တဲ့ကီဗင်ဟာ2006ခုနှစ်တုန်းကသူ့ရဲ့အသက်35နှစ်အရွယ်နဲ့ဗဟိုဘဏ်ရဲ့အငယ်ဆုံးအဖွဲ့ဝင်ဖြစ်ခဲ့ဘူးသူလည်းဖြစ်ပါတယ်တကယ်လို့ဗဟိုဘဏ်ဥက္ကဋ္ဌအသစ်ဖြစ်လာမဲ့ကီဗင်အနေနဲ့အမေရိကန်သမ္မတရဲ့ဖိအားကြောင့်အတိုးနှုံကိုအလွန်မဲ့ရှော့ချမယ်ဆိုရင်တော့ငွေကြေးဖောင်းပွားမှုပြန်လည်မြင့်တက်လာနိုင်ပြီးငွေကြေးဈေးကွက်မှာရိုက်ခတ်မှုတွေရှိလာနိုင်တယ်လို့လည်းစီးပွားရေးပညာရှင်တွေကသတိပေးထားကြပါသေးတယ်ခင်ဗျာတစ်ဖက်မှာတော့တောင်အာဖရိကအစိုးရကအစ္စရေးတန်တမန်ကိုနှင်ထုတ်လိုက်ပြီးအစ္စရေးကလည်းလက်တုံ့ပြန်တဲ့အနေနဲ့တောင်အာဖရိကတန်တမန်ကိုနှင်ထုတ်လိုက်ပါတယ်တောင်အာဖရိကအစိုးရဟာသူတို့နိုင်ငံမှာရှိတဲ့အစ္စရေးတန်ယုံကတန်တမန်အရာရှိကိုတန်တမန်အခွင့်အရေးအလွဲသုံးစားလုပ်မှုနဲ့ဆွဆွဲပြီးတော့နိုင်ငံအတွင်းကနေနှင်ထုတ်လိုက်တယ်လို့ဇန်နဝါရီလ30ရက်နေ့ကပဲကြေညာလိုက်ပါတယ်တောင်အာဖရိကအစိုးရရဲ့နိုင်ငံကာဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်ရေးဌာနထုတ်ပြန်ချက်အရတော့သူတို့နိုင်ငံမှာရှိနေတဲ့အစ္စရေးတန်တမန်ဟာတောင်အာဖရိကသမ္မတကိုလူမှုကွန်ရက်စာမျက်နှာပေါ်မှာရိုင်းဆိုင်တိုက်ခိုက်ရေးသားခဲ့တယ်လို့ဆိုပါတယ်အစ္စရေးအစမြင့်အရာရှိတွေရဲ့ခီးစဉ်တွေကိုတောင်အာဖရိကအစိုးရစီကြိုတင်အကြောင်းကြားဖို့ပြက်ကွက်ခဲ့တာဟာတန်တမန်ဆက်ဆံရေး convention ကိုပြောင်တင်းချိုးပေါက်တာဖြစ်တယ်လို့လည်းတောင်အာဖရိကအစိုးရကဆွဆွဲထားပါသေးတယ်အဲဒီနောက်မှာပဲအစ္စရေးတန်တမန်တွေကိုအလိုမရှိဘူးဆိုပြီးတော့တောင်အာဖရိကနိုင်ငံထဲမှာရှိတဲ့အစ္စရေးတန်တမန်ကိုမောင်းထုတ်လိုက်တာပါဒီသတင်းကြောင့်အစ္စရေးရဲ့လက်တုံ့ပြန်မှုအဖြစ်အစ္စရေးနိုင်ငံဂျာယီဝန်ကြီးဌာနကလည်းပါလက်စတိုင်းနိုင်ငံဆိုင်ရာတောင်အာဖရိကတန်အမတ်ကြီးကိုအစ္စရေးနိုင်ငံတဲကနေထွက်ခွာဖို့ပြန်လည်အမိန့်ထုတ်ပြီးမောင်းထုတ်ခဲ့ပါတယ်ဒီလိုတန်တမန်စစ်ပွဲဟာရုတ်တရက်ဖြစ်လာတာမဟုတ်ပဲအဓိကတော့တောင်အာဖရိကဟာအစ္စရေးရဲ့ဂါဇာအပေါ်တိုက်ခိုက်မှုကိုလူမျိုးတုံးတပ်ဖြတ်မှုမြောက်တယ်ဆိုပြီးအပြည်ပြည်ဆိုင်ရာတရားရုံး ICJ မှာတရားစွဲထားတဲ့ရှေ့ဆောင်နိုင်ငံဖြစ်တဲ့အပြင်တောင်အာဖရိကပြည်သူတွေအကြားမှာလည်းအစ္စရေးစန့်ကျင်ရေးစိတ်ဓာတ်ဟာတော်တော်ကိုပြင်းထန်နေတာကြောင့်ဖြစ်တယ်လို့သုံးသပ်နေကြပါတယ်ခင်ဗျာတစ်ဖက်မှာတော့ကွန်ဂိုနိုင်ငံအရှေ့ပိုင်းမှာရှိတဲ့ကိုတန်တပ်ထုတွင်မှာပြီးခဲ့တဲ့ဗုဒ္ဓဟူးနေ့ကပဲမြေပြိုမှုဖြစ်ပွားခဲ့မှုအတွင်းအနည်းဆုံးလူပေါင်း200ကျော်သေဆုံးခဲ့တယ်လို့ဒေသခံအာဏာပိုင်တွေနဲ့သတင်းဌာနတွေကအတည်ပြုပြောကြားလိုက်ပါတယ်လက်ရှိမှာကွန်ဂိုနိုင်ငံဟာမိုးရာသီအတွင်းရောက်ရှိနေတာကြောင့်မြေသားတွေဟာအလွန်ပျော့ပြောင်းပြီးမခိုင်ခန့်တဲ့အခြေအနေမှာရှိနေပါတယ်မိုးတိထန်စွာရွာသွန်းမှုကြောင့်မြေပြိုကျခဲ့ပြီးတပ်ထုတွင်ဒူးနေတဲ့တွင်းဝတဲကိုမြေသားတွေပိကျသွားခဲ့တာပါလက်ရှိကွန်ဂိုနိုင်ငံရဲ့ပြည်내အုပ်ချုပ်ရေးမှုပြောရေးဆိုခွင့်ရှိသူကတော့ဒီမြေပြိုမှုမှာတပ်ထုတွင်လုံသားတွေတင်မကပဲအနီးနားကကလေးငယ်တွေနဲ့ဈေးတဲ့အမျိုးသမီးတွေပါစုစုပေါင်းအယောက်200ကျော်မြေပိသေဆုံးခဲ့ရတယ်လို့ပြောကြားခဲ့ပါတယ်လူအချို့ကတော့အချိန်မီကယ်တင်နိုင်ခဲ့ပေမဲ့ပြင်းထန်တဲ့ဒဏ်ရာတွေရရှိခဲ့ကြပြီးလက်ရှိမှာလူပေါင်း20လောက်ဟာလည်းစိတ်ယုံတွေမှာကုသမှုခံယူနေရပါတယ်ဒီတပ်ထုတွင်ဟာကမ္ဘာစီးပွားရေးအတွက်အလွန်အရေးကြီးတဲ့နေရာတစ်ခုဖြစ်တယ်လို့ဒီနေရာဟာကမ္ဘာဂိုးဒန်ထွက်ရှိမှုရဲ့15%ကိုထောက်ပံ့ပေးနေတာပါဂိုးဒန်တပ်ထုဟာစမတ်ဖုန်းတွေကွန်ပျူတာတွေလေယာဉ်အစိတ်ပိုင်းတွေနဲ့ gas turbine တွေထုတ်လို့ရမှာမရှိမဖြစ်လိုအပ်တဲ့ကုန်ကြမ်းလည်းဖြစ်ပါတယ်ဒီတပ်ထုတွင်ဟာ2024ခုနှစ်ကတည်းကယမနာနိုင်ငံကနေကြောထောက်နောက်ခံပေးထားတဲ့ M23 တပုံအဖွဲ့ရဲ့ထိန်းချုပ်မှုအောက်မှာရှိနေတာပါကုလသမဂ္ဂကတော့အဲ့ဒီ M23 အဖွဲ့ဟာသူတို့ရဲ့စစ်စင်ရေးတွေအတွက်ဒီတယန်ဇာတာတွေကိုအသုံးပြုပြီးဗန်နာငွေရှာဖွေနေတယ်လို့လည်းဆွဆွဲထားပါသေးတယ်ကွန်ဂိုနိုင်ငံဟာကမ္ဘာပေါ်မှာတယန်ဇာတာအကျွဲဝါဆုံးနိုင်ငံတစ်ခုဖြစ်ပေမဲ့လေပြည်သူတွေရဲ့80%ကျော်ဟာတစ်နေ့ကို$2အောက်နဲ့သာစင်ရဲစွာရှင်သန်နေကြရပါတယ်အခုတေဆုံးသွားတဲ့သူတွေဟာလည်းတစ်နေ့ကိုဒေါ်လာအနည်းငယ်ရဖို့အတွက်
စက်ကရိယာတွေမပါဘဲလက်နဲ့ကိုယ်တိုင်တူးဖော်ရင်းအသက်ပေးလိုက်ကြရတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်သစ်ကနေဒီကနေ့မနက်ခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ